makeup blog ကတော့ဝါသနာပါတဲ့အတွက်ကြောင့် makeup နဲ့ပတ်သက်တာတွေဆိုရင်တခါကျရင် तू ပြောမှသိတဲ့ဟာတွေကိုရှိရယ် makeup ကိုမေးမေးဒီလိုအစီလေးနဲ့ဒီလိုတွဲလင်းရတယ်အဲဆိုမျက်နှာလေးက glow ဖြစ်နေတာဒီလို glow လေးတော့ဒီလိုလင်းရတယ်ညာနောက်မိုက်ဆိုပွဲတက်လို့ရှိရင်များသောဖြင့် तू လင်းပေးတာနဲ့ပဲတက်တာ तू လင်းပေးတော့လည်းရေရေဝန်းဝန်းခံတယ်ပဲမျက်နှာပြောင်းသွားတာလေဟိုတော့လူငယ်ဆိုတော့လူငယ်အပြင်လေးနဲ့ပြင်တော့ကိုယ်မျက်နှာလေးတွေပါနှုတ်ပါသူပြင်ပေးတဲ့ makeup နဲ့တက်ပြီဆိုရင် Facebook ကလူတွေကဒီရတာသမီးလေးပြင်ပေးလိုက်တာမလားအမမျက်နှာလေးကအရန်လာပြီးငယ်နေတယ်ဆိုရင်အဲ့ဒါအကျဉ်းသိတယ်အဲ့သူတို့လည်းများသိတယ်ဟုတ်သမီးကတော့ပုံမှန်မှာပဲသူကတော့အမှုပညာအလုပ်ကတော့ဝါသနာမပါတော့ဘူးဒီမှာဆိုလဲသမီးလေးနဲ့တူတူရှောက်ဖို့သူတို့ရမ်းလန့်နေပါတော့နော်ကလေးကအဲ့လိုမျိုးမလျှောက်ချင်တဲ့အခါကျတော့လူပညာဝါဒနာမပါတဲ့အခါကျသူမလုပ်ဖြစ်ဘူးပေါ့နော်။ဒါတော့ပညာရေးပဲကုဆောင်ပွဲရှိလို့ကျူရှင်နေတတ်တယ်ဟာ။အဲ့ဒါတော့သူ့ကိုတော့ဟိုကျေးဇူးတင်တဲ့လူပညာဝါဒနာမပါတာကိုလေမပါစေချင်ဘူးတကယ်ဆိုသူပါရင်တော့လေကိုကပံပိုးပေးရမှာပေါ့နော်။အခုကျသူမပါတဲ့အခါကျတော့ကိုကသမီးရေမလုပ်နဲ့လို့ပြောစရာမလိုဘူးပေါ့နော်။ဒီပညာရေးပဲဝါဒနာပါတယ်။နောက်သူအားရရဲ့ဆိုရင်အင်းရပန်တိုးလုပ်ငန်းကိုသူဝိုင်းကူလုပ်တယ်အဲသူအဲ့ဘောသူကပညာဝါသနာပါတဲ့အတွက်ကြောင့်အိမ်မှာလိုအပ်တာမှန်သမျှသူဘတ်ဆောင်အကုန်လုံးသူကအကြံဉာဏ်ပေးနိုင်တယ်လေဘယ်အရာမဆိုပေါ့နော်တခုခုဖြစ်ရင်တော့မှသူကအကြံဉာဏ်လေးအများကြီးပေးနိုင်တယ်ဆက်ပြတ်တာပဲဖြစ်ပါဖြစ်တခုဆက်မှားတာပဲဖြစ်ပါဆိုသူကအရန်ကျွမ်းကျင်တဲ့သူဆိုတော့တက်ထောက်လိုက်သူအကုန်လုံးသူကလုံတက်နေတဲ့ခါကျတော့အဲ့လိုများအပြင်စီးပွားရေးနဲ့အတတ်ပညာပိုင်းမှာပဲသွားပြီးဝါသနာပါတာကိုကျေးဇူးတင်တယ်ယောက်ျားလေးကြောက်လို့တော့မဟုတ်ဘူးပေါ့သူ့နေရာလေးနဲ့သူကအကြံဉာဏ်ပေါ့နော်ယောက်တို့အတွက်ခါလေးကြားလို့ရှိရင်ယောက်ကဟိုစာကိုသူတို့လောက်မတင်ခဲ့ရတဲ့အခါကျတော့ဖုန်းပြတ်တယ်ပဲဖြစ်ဖြစ် laptop ပြတ်တာပဲဖြစ်ဖြစ်ဆက်ပြတ်တာပဲဖြစ်ဖြစ်ဆက်ဆိုလဲတစ်ခုဖြစ်ပြီးဆိုရင်သူမပြင်တတ်ဘူးဒါပေမဲ့သူကထောက်ကြည့်ပြီးတော့စာဖတ်တတ်တဲ့အခါကျတော့သူတို့အကုန်သိရလေဆက်ဝယ်မယ်ဆိုရင်လေဒီဆက်ကအားတာချက်အားနဲ့ချက်ကိုသူတို့ခရီးစီးတွင်ချက်အကုန်လေ့လာပြီးမှသူတို့ကလောက်တာဆိုတော့လေကို့အတွက်အရန်အဆင်ပြေတယ်ပေါ့နော်ကိုဟိုပွဲတစ်ပွဲသွားမလို့ဒီအရလေးဝင်မယ်ဆိုတော့မမေဒါဒိတ်အောင်နေပြီ။တို့ကအရင်လေးလာထားတာကိုဒါဆိုရင်မမေဒီနေ့ဘယ်ကလာရဲခစ်စားတယ်။မမေဒီလိုမောင်းမိရင်မဝင်နဲ့ဆိုတာကို့အတွက်တော့အရင်အထောက်အကူဖြစ်တဲ့ခလေးတယောက်ပေါ့နော်။အရင်တော့ဆိုသူ့ငငယ်လေးတွေကအံ့ဩတယ်။တခါကျရင်ဟဲ့ဟုတ်ကောဟုတ်ဝဲလားဟုတ်ကောဟုတ်ဝဲလားပေါ့နော်။ तू ကဘာလို့ရန်နေတိနေတာလဲ။ရန်နေတက်နေတာလဲ။အရန်နေလူကြီးဆန်နေတာလဲဆိုတာတွေးမိတယ်ပေါ့နော်။အခါကျတော့လေအော်သူတို့ငငယ်တုန်းကတိုက်တဲ့နိုးမုတ်တွေကြောက်ဖြစ်မှာပါ။အဲသူငငယ်နှစ်နှစ်ခွဲတဲ့သူ့နာဇရီကျောင်းထားလိုက်တဲ့အခါကျတော့အဲ့ဒါတွေကြောက်ဖြစ်မှာပါလို့တော့တွေးမိတာပေါ့နော်။ငငယ်လေးတော့သူအရန်လူကြီးဆန်နေတာ။အရန်တွေးတတ်နေတာ။အရန်စာနာတတ်နေတာ။အဲ့လိုဖြစ်ရနေသူက။သူကကို့သူကကို့စိတ်ပူတာ။သူကကို့စဲမမေးအမဝေးရအောင်လေ။ကြော်ဟိုက်တဲ့ဟာတွေမဝေးသင့်ဘူးလေ။အဲ့သူအဲ့လိုမျိုးပြန်ဖြစ်သွား။ကိုကခလေးဖြစ်သွား။ပုံကုံမမိုးလို့ဆိုရင်မြန်ပြောရယ်။ဘယ်သူကခလေးလဲ။ဘယ်နေကခလေးလား။သူကခလေးလား။သူကအရန်လူကြီးဆန်ပြီးတော့တွေးခေါ်ဝိတ္တဆာတော့နေတာထိုင်တာ။စကားပြောတာအစားလေ။အမစကားပြောအရန်ပပပပနဲ့ပြော။သူကစကားတလုံးတော့အေးအေးစစ်စစ်တတီငင်ငင်ပြောတာသူနဲ့အင်တာဗျူးတွေ့ပြင်ကိုအမြဲတမ်းလေငါဒီနေ့ဖြစ်ဖြစ်ပြောရမယ်ငါဒီနေ့ဖြစ်ဖြစ်ပြောရမယ်ငါအိန္ဒိယကနေရမယ်အဲ့လိုမျိုးသတိဆွဲရတယ်ဆိုတော့အရန်တီငင်လုံးအားကြီးရယ်အိမ်မာနေလဲသူကအဲ့လိုနေတာသူကသူအဲ့လိုစာဖတ်တာပဲဖြစ်ဖြစ်သူအလုံးလုံးနေရပဲဖြစ်သူအေးအေးစစ်စစ်ပဲသူကအဲ့လိုနေတာကိုတွေလို့ဆက်ဆက်လူမထနိုင်ဘူးဟုတ်ကံကောင်းတယ်သူကဟိုအဖေကိုလဲနားလဲအမေကိုလဲနားလဲအဖွားကိုလဲနားလဲအရန်နားလဲပေးတတ်တယ်အရွယ်နဲ့မလိုက်ရဒါဟိုရရမီသားစုကိစ္စတွေဆိုလဲခါကြလို့ရှိရင်သူ့ကိုကြည့်ပြီးတော့လေအော်အယူရနေမနာသူတောင်လုံးနိုင်သေးတာပဲသူတောင်သီးခနိုင်သေးတာပဲဆိုတော့သူနဲ့ပတ်သက်ပြီးတော့ဗျာတော်တော်များများလေးအသည့်တရားရရတယ်ဗောနော်အော်သူလေးတောင်မှဒီအယွယ်လေးနဲ့ဒါတွေလုံးနိုင်တာဒီလိုတွေသီးခနိုင်တာခါလေးကြလို့ရှိရင် Facebook တွေမှာ page တွေမှာတင်လို့ရေးနောင်မှာခါကြကိုကပတ်ခနဲဆိုဟဲ့ဘာရေးတယ်မှာဆိုမေမေရဲ့သူတို့ကသိမှမသိတာရေးပါစေသူတို့မသိလို့ရေးတာမေမေကဘာဖြစ်နေရောကိုမဟုတ်ရင်ပြီးတာပဲအဲ့လိုမျိုးတွေတတတပြောတယ်ဆိုတော့လေအော်ဟုတ်တာပဲဒါသူပြောတာဟုတ်တာသူတို့မသိလို့သူတို့ရေးတာပေါ့နော်အဲ့လိုမျိုးတရားစကားတွေလည်းသူကပြောတယ်ကိုယ်လည်းသူကသုံးမာတယ်အဲ့လိုမျိုးတွေပေါ့နော်ဟုတ်